အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ဤတရားစီရင်မှုနှင့်ပြစ်တင်ဆုံးမမှု၌ဖျားသခင်ဤပုံသဏ္ဍာန်ကိုမြင်ခြင်းသခင်ယေရှုခရစ်တော်နောက်သို့လိုက်ကြကုန်သည့်တန်းရာပေါင်းများစွာသောအခြားသူများကဲ့သို့ပင်ငါတို့သည်ကျမ်းစာထဲမှဥပဒေသားများနှင့်ပြည့်ညတ်တော်များကိုလိုက်နာကြသည်သခင်ယေရှုခရစ်တော်၏ကြွယ်ဝသောကျေးဇူးတော်ကိုခံစားကြသည်အတူတကွစုဝေးပြီးဆုတောင်းကာချီးမွမ်းကြသည်ထို့ပြင်သခင်ယေရှုခရစ်တော်၏နာမ၌အစေခံကြသည်ထိုအရာများအားလုံးကိုငါတို့သည်သခင်၏စောင့်ရှောက်မှုနှင့်ကာကွယ်မှုအောက်၌လှုပ်ဆောင်ကြသည်ငါတို့သည်မကြာခဏဆိုသလိုအားနည်းတတ်ကြပြီးမကြာခဏဆိုသလိုလည်းအားကြီးတတ်ကြသည်ငါတို့၏လှုပ်ဆောင်ချက်များအားလုံးသည်သခင်၏တုန်သင်မှုများနှင့်အညီဖြစ်သည်ဟုငါတို့ယုံကြည်ကြသည်ထို့သို့ဖြစ်လျင်ငါတို့သည်ကောင်းကင်ဘုံ၌ရှိသောအဖ၏အလိုကိုလှုပ်ဆောင်ခြင်းလမ်းကြောင်းပေါ်၌ရှိကြသည်ဟုမိမိတို့ကိုမိမိယုံကြည်နေကြသည်ကိုလည်းပြောเสียပင်မလိုပေသခင်ယေရှုပြန်လာမည်ကိုငါတို့တောင်းတကြသည်ဖုန်းနှင့်တကွသူကြွဆင်းလာမည်ကိုလည်းတောင်းတသည်လောက၌ငါတို့၏အသက်အဆုံးသတ်မည့်အချိန်ကိုလည်းတောင်းတသည့်အပြင်နိုင်ငံတော်ပေါ်ထွန်းဖို့ကိုလည်းတောင်းတသည်ဗျာဒိတ်ကျမ်း၌ကြိုတင်ဟောထားသည့်အရာတိုင်းကိုလည်းငါတို့တောင်းတကြသည်သခင်ရောက်လာမည်ကပ်ဘေးဒုက္ခကိုသူခေါ်ဆောင်လာမည်ကောင်းသောသူများကိုဆုချီးမြှင့်ပြီးစိုးသွမ်းသောသူများကိုအပြစ်ဒဏ်ပေးမည်ထို့နောက်သူ့နောက်သို့လိုက်ပြီးသူ၏ပြန်အလာကိုကြိုဆိုသောသူအားလုံးကိုအာကာသကောင်းကင်၌သူနှင့်တွေ့ဆုံရန်ဆောင်ယူလိမ့်မည်ထိုအကြောင်းကိုငါတို့စဉ်းစားတိုင်းကိုမထိန်နိုင်ပဲစိတ်လှုပ်ရှားကြပြီးငါတို့သည်နောက်ဆုံးသောကာလ၌မွေးဖွားလာသူများဖြစ်၍သခင်ကြွလာခြင်းကိုမြင်တွေ့ခွင့်ရသည့်ကံကောင်းသူများဖြစ်သောကြောင့်ကျေးဇူးတင်စိတ်နှင့်ပြည့်ရှံနေသည်ငါတို့သည်ဖီစည်းနှိပ်စက်မှုကိုခံစားခဲ့ရတော့လေအပြန်အလှန်အားဖြင့်အတိုင်းထက်အလွန်ကြီးမြတ်လေးလံသောနိစ္စထာဝရဖုံးအပ်တွေကိုငါတို့ရရှိခဲ့ကြသည်ကောင်းချီးမင်္ဂလာတစ်ပါးပင်တည်းဤတောင်းတမှုနှင့်သခင်အနှင်းပေးထားသောကျေးဇူးတော်အားလုံးတို့ကြောင့်ငါတို့သည်တည်ကြည်လေးနက်စွာနှင့်မချားမလတ်ဆုတောင်းကြသည်ထို့ပြင်အတူတကွစုယုံရာ၌ငါတို့ကိုပို့၍လုံလဝရိယရှိစေသည်နောက်နှစ်လည်းဖြစ်ခြင်းဖြစ်မည်မနှက်ဖြန်လည်းဖြစ်ခြင်းဖြစ်မည်သို့မဟုတ်လူသားအနေဖြင့်စိတ်ကူးနိုင်သည့်အချိန်ထက်ပိုတိုတောင်းသည့်အချိန်အတွင်းဖြစ်ခြင်းဖြစ်မည်သခင်သည်ရုတ်တရက်ဆင်းကြွလာလိမ့်မည်သူ့ကိုထက်သန်သောဂရုဓမ္မပြုမှုနှင့်စောင့်မျှော်နေကြသည့်လူတစုအကြား၌ပေါ်ထွန်းလာလိမ့်မည်သခင်၏ပေါ်ထွန်းခြင်းကိုမြင်ရသောပထမဦးဆုံးလူအုပ်ထဲတွင်ပါရန်နှင့်ချီဆောင်ခြင်းခံရမည့်သူများထဲမှတဦးဖြစ်စေရန်အတွက်ငါတို့အားလုံးသည်နောက်ကျကြံခဲ့လိုခြင်းမရှိဘဲအချင်းချင်းအရှိရောက်ရန်အတွက်အပြေးအလွှားသွားကြသည်ဤနေ့ရက်ရောက်လာဖို့အတွက်ငါတို့သည်အဖိုးအခကိုအမှုမထားဘဲအရာအားလုံးကိုပေးဆက်ခဲ့ပြီးဖြစ်သည်အချို့ကသူတို့၏အလုံများကိုစွန့်လွတ်ကြသည်အချို့ကသူတို့၏မိသားစုများကို
စွန့်လွတ်ကြသည်အချို့ကသူတို့၏အိမ်တော်ကိုစွန့်လွတ်ကြသည်အချို့ဆိုလျင်သူတို့စုဆောင်းထားသမျှအားလုံးကိုပင်ပေးလှူကြသည်ကိုကြိုးမငဲ့သောစက္ကပ်အနံမှုမျိုးပါတကားထို့သို့သောရိုးသားမှုနှင့်တစ္ဆာစောင့်သိမှုသည်အတိတ်ခေတ်အဆက်ဆက်ကတန်ရှင်းသူများထက်ပင်ဧကံမုတ်ချတာလွန်ပေ၏သခင်သည်သူကြိုက်သည့်သူအားကျေးဇူးတော်ကိုနှင်းအပ်ပေးသည်သူကြိုက်သည့်သူအားဂရုဏာကိုပြသည်ငါတို့၏စက္ကပ်အနှံခြင်းနှင့်အသုံးခံခြင်းလုပ်ရများကိုသူ့မျက်လုံးများဖြင့်ကြာမြင့်စွာကလေးကမြင်ပြီးဖြစ်သည်ဟုငါတို့ယုံကြည်ကြသည်ထို့ကြောင့်ငါတို့၏လှိုက်လိုက်လဲလဲစူတောင်းချက်များသည်လည်းသူ၏နားသို့ရောက်ပြီးဖြစ်သည်ဟုငါတို့ယုံကြည်ကြပြီးငါတို့၏စက္ကပ်အနံမှုအတွက်သခင်သည်ငါတို့ကိုစုချလိမ့်မည်ဟုငါတို့ယုံကြည်ကြသည်ထို့အပြင်ကဘာကြီးကိုမဖန်ဆင်းမီကတည်းကပင်ဖျားသခင်သည်ငါတို့အပေါ်ကျေးဇူးပြုနေခဲ့ပြီးဖြစ်ကာငါတို့ကိုသူပေးခဲ့ပြီးဖြစ်သောကောင်းချီးမင်္ဂလာများနှင့်ဂရုတော်များကိုမည်သူကမျှယူမသွားနိုင်ပါငါတို့အားလုံးသည်အနာဂတ်အတွက်အစီအစဉ်ဆွဲနေကြသည်အာကာသကောင်းကင်၌သခင်နှင့်စုံစည်းရန်အတွက်ချီဆောင်ခြင်းခံရစိမ့်သောငါလဲလှယ်နိုင်သောအရာဖြစ်အောင်ငါတို့၏စက္ကပ်အနှံမှုနှင့်အသုံးခံမှုတို့ကိုပြုလုပ်ခဲ့ကြသည်ထို့အပြင်ငါတို့သည်တိုင်းနိုင်ငံအားလုံးနှင့်လူအားလုံးတို့အပေါ်အုပ်စိုးရန်သို့မဟုတ်ရှင်ဘုရင်များအဖြစ်စိုးစံရန်နည်းနည်းလေးမျှပင်မတွန့်ဆုတ်ဘဲအနာဂတ်ပလင်ပေါ်၌ကိုနေရာချထားကြသည်ထိုအရာများအားလုံးကိုမှန်ကန်သည်ဟုငါတို့မှတ်ယူထားကြပြီးဖြစ်ရိုးဖြစ်စဉ်အဖြစ်သဘောထားကြသည်သခင်ယေရှုကိုဆန့်ကျင်သူအားလုံးကိုမတူမတန်ဟုငါတို့သဘောထားကြသည်သူတို့အားလုံးသည်အမြင့်ဖြတ်သုတ်သင်ခံရခြင်းဖြင့်အဆုံးသတ်ကြရလိမ့်မည်သခင်ယေရှုမှာကယ်တင်ရှင်ဖြစ်သည်ကိုမယုံရန်သူတို့ကိုမြည်သူပြောခဲ့သနည်းမှန်ပါသည်လောကလူတို့အပေါ်ကျင်နာထောက်ထားခြင်းနှင့်ပတ်သက်ပြီးသခင်ယေရှုကိုငါတို့အတူယူကြသည့်အချိန်များရှိသည်အဘယ်ကြောင့်ဆိုသောသူတို့သည်နားမလည်ကြသောကြောင့်ငါတို့သည်သူတို့ကိုတီးခံပြီးခွင့်လွတ်သည်မှာမှန်သောကြောင့်ဖြစ်သည်ငါတို့လှုပ်သမျှသည်တမန်ကျမ်းစာ၏နှုတ်ကပတ်တော်များနှင့်အညီဖြစ်သည်အဘယ်ကြောင့်ဆိုသောတမန်ကျမ်းစာနှင့်မကိုက်ညီသောအရာမှန်သမျှသည်အများနှင့်ကွဲလွဲဆန့်ကျင်ပြီးမိစ္ဆာဒိဋ္ဌိအယူဖြစ်သောကြောင့်ဖြစ်သည်ဤကဲ့သို့သောယုံကြည်ခြင်းမျိုးသည်ငါတို့တယောက်စီတိုင်း၏စိတ်ထဲ၌နှဆိုင်စွာအမြင့်တွယ်ထားသည်ငါတို့၏သခင်သည်ကျမ်းစာထဲ၌ရှိ၏အကယ်၍ငါတို့သည်ကျမ်းစာကိုမစွန့်လျင်သခင်ကိုလည်းစွန့်လိမ့်မည်မဟုတ်ထိုမူအတိုင်းငါတို့အသက်ရှင်လျင်ငါတို့သည်ကယ်တင်ခြင်းကိုရရှိမည်ငါတို့သည်အချင်းချင်းတယောက်ကိုတယောက်စေ့ဆော်ကြသည်အားပေးကြသည်ထို့ပြင်အတူတကွစုဝေးတိုင်းငါတို့ပြောသမျှနှင့်လှုပ်သမျှတို့သည်သခင်အလိုနှင့်အညီဖြစ်ဖို့သခင်လက်ခံသောအရာဖြစ်ဖို့ငါတို့မျှော်လင့်ကြသည်ငါတို့၏ပတ်ဝန်းကျင်သည်အလွန်ပင်ရန်လိုတော်လဲငါတို့၏နှလုံးသားများသည်ဝမ်းမြောက်ခြင်းနှင့်ပြည့်နေကြသည်ထိုကဲ့သို့အလွယ်တကူလက်လန်းမိနိုင်သော
အနီးအပါး၌ရှိနေသည့်ကောင်းချီးများအကြောင်းငါတို့တွေးမိသောအခါ၌ငါတို့မစွန့်လွတ်နိုင်သောအရာတစ်စုံတစ်ခုရှိသလောငါတို့ခွဲခွာရန်ဝင်လေးနေသည့်အရာတစ်စုံတစ်ခုရှိသလောထိုအရာအလုံးမှာပြောစရာပင်မလိုသောအရာဖြစ်သည်ထို့ပြင်ထိုအရာအလုံးတို့မှာဖျားသခင်၏ဂရုတစိုက်ကြည့်ရှုမှုအောက်တွင်ရှိသည်နောက်ချီးပုံထဲမှချီမာခြင်းခံခဲ့ရသောချို့တဲ့သူလူနည်းစုဖြစ်သည့်ငါတို့သည်သခင်ယေရှု၏တာမန်နောက်လိုက်များအားလုံးကဲ့သို့ပင်ဖြစ်သည်ချီဆောင်ခြင်းခံရဖို့ကောင်းချီးပေးခြင်းခံရဖို့တိုင်းနိုင်ငံများအားလုံးကိုအုပ်စိုးဖို့ငါတို့စိတ်ကူးယဉ်ကြသည်ငါတို့၏ဖောက်ပြန်မှုသည်ဖျားသခင်၏မျက်စိရှိ၌လှည့်ဟဖော်ထုတ်ခြင်းခံထားရသည်ဖျားသခင်၏မျက်စိထဲတွင်ငါတို့၏အလိုဆန္ဒများနှင့်လောဘတို့သည်ပြစ်တင်ရှုံချခြင်းခံရသည်သို့သောထိုအရာအလုံးသည်အလွန်မထင်မရှားနှင့်အလွန်အကျိုးတင်အကြောင်းသင့်ဖြစ်ပျက်ခြင်းကြောင့်ငါတို့ထဲတွင်မည်သူကမျှငါတို့၏တောင်းတမှုများမှန်မမှန်ကိုမစင်စားမိကြပေငါတို့ဆွဲကင်ယုံကြည်ထားသောအရာများ၏တိကျမှုကိုဆိုလျင်တာ၍ပင်တန်တရာမဝင်မိကြပေဖျားသခင်၏အလိုကိုမြည်သူသိနိုင်သနည်းလူသားလျှောက်လန်းသည့်ဤလမ်းကြောင်းမှာအတိအကျအားဖြင့်အဘယ်အရာဖြစ်သည်ကိုရှာဖွေရမည်သို့မဟုတ်စူးစမ်းရမည်ကိုငါတို့မသိကြစိတ်ဝင်စားဖို့ရန်မှမူဝေလာဝေးပင်ဖြစ်သည်အဘယ်ကြောင့်ဆိုသောငါတို့သည်ချီဆောင်ခြင်းခံရနိုင်မည်လောကောင်းချီးပေးခံရနိုင်မည်လောကောင်းငင်နိုင်ငံ၌ငါတို့အတွက်နေရာတနေရာရှိမည်လောထို့ပြင်အသက်ရည်စီးသောမျက်မှရည်နှင့်အသက်ပင်မအသီးကိုငါတို့လည်းရမည်လောစသည့်အကြောင်းအရာတို့ကိုသာငါတို့အရေးစိုက်ကြသောကြောင့်ဖြစ်သည်ထိုအရာများကိုရလိုသောကြောင့်သခင်ကိုငါတို့ယုံကြည်ပြီးသူ၏နောက်လိုက်များဖြစ်လာကြခြင်းမဟုတ်လောငါတို့၏အပြစ်များသည်ခွင့်လွှတ်ခြင်းခံခဲ့ရပြီငါတို့သည်နောင်တရခဲ့ပြီခါသောစပြည့်ရည်ကိုငါတို့တောက်ခဲ့ပြီထို့ပြင်လက်ဝါးကပ်တိုင်ကိုငါတို့၏ကြောပေါ်၌ငါတို့တင်ထားခဲ့ပြီငါတို့ပေးခဲ့သောအဖိုးခကိုသခင်ကနှစ်သက်လက်ခံမည်မဟုတ်ဟုမြည်သူပြောနိုင်သနည်းငါတို့သည်စီအလုံးအလောက်မပြင်ဆင်ထားရသေးဟုမြည်သူပြောနိုင်သနည်းမိုက်သောသူတို့သမီးများသို့မဟုတ်စွန့်ပစ်ခြင်းခံရသူတဦးဦးငါတို့မဖြစ်လိုပါထို့အပြင်ခရစ်တော်၏အယောင်ကိုစောင့်သောသူများ၏လှည့်စားမှုကိုငါတို့မခံရရန်ကာကွယ်ပေးဖို့သခင်ကိုတောင်းလျှောက်ပြီးအစင်မပြတ်ဆုတောင်းကြသည်အဘယ်ကြောင့်ဆိုသောကျမ်းစာထဲ၌ဤသို့ပြောထားသောကြောင့်ဖြစ်သည်ထိုအခါသူတစ်ပါးကဤအရပ်၌ခရစ်တော်ရှိသည်ထိုအရပ်၌ရှိသည်ဟုဆိုတော်လဲမယုံကြနှင့်အကြောင်းမူကားခရစ်တော်၏အယောင်ကိုဆောင်တော်သူနှင့်မိစ္ဆာပရောဖက်တို့သည်ပေါ်လာ၍ရွေးချယ်သောသူတို့ကိုပင်လှည့်ပြားနိုင်လျင်လှည့်ပြားလောက်အောင်ကြီးစွာသောနမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုပြကြလိမ့်မည်ရှင်မဿဲခရစ်ဝင်အခန်းကြီး24အခန်းငယ်23မှ24ကျမ်းစာထဲမှထိုကျမ်းချက်များကိုငါတို့သည်အလွတ်ကြက်မှတ်ထားပြီးဖြစ်သည်ထိုကျမ်းချက်များကိုနှုတ်တိုက်ရနေပြီဖြစ်သည်ထို့အပြင်ငါတို့သည်ထိုကျမ်းချက်များကိုတန်ဖိုးကြီးသောယတနာအဖြစ်
အသက်အဖြစ်ငါတို့ကဲတင်ခြင်းခံရနိုင်မခံရနိုင်သို့မဟုတ်ချီဆောင်ခြင်းခံရနိုင်မခံရနိုင်ကိုအဆုံးအဖြတ်ပေးသောအာမခံတဝင်းလွှာအဖြစ်မြင်ကြသည်အသက်ရှင်သောလူများသည်မိမိတို့၏အလိုဆန္ဒများနှင့်အိမ်မက်များကိုမိမိတို့နှင့်အတူတပါးတည်းယူဆောင်ပြီးအသက်သေဆုံးကြသည်မှာနှစ်ပေါင်းထောင်နှစ်ချီပြီဖြစ်သည်သို့သောကောင်းကင်နိုင်ငံသို့သူတို့ရောက်မရောက်ကိုမူမြည်သူမျှအမှန်တကယ်မသိပေသေလွန်သောသူများပြန်ရောက်လာကြတော့လေတစ်ချိန်ကဖြစ်ခဲ့သည့်အကြောင်းအရာများအားလုံးကိုမေ့သွားကြပြီးသူတို့သည်ဘိုးဘေးတို့၏တွင်တင်မှုများနှင့်ဘိုးဘေးတို့၏လမ်းများကိုဆက်လက်ရှောက်လန်းနေကြတော့မည်ဖြစ်သည်ဤနည်းဖြင့်ရက်များနှင့်နှစ်များကုန်လွန်လာသောအခါငါတို့၏သခင်ယေရှုငါတို့၏ဖျားသခင်သည်ငါတို့လုပ်သမျှအားလုံးကိုအမှန်တကယ်လက်ခံသည်လက်မခံသည်ကိုမြည်သူမျှမသိကြပေငါတို့တက်နိုင်သမျှမှာရလက်တစ်ခုရလာရန်စောင့်စားပြီးဖြစ်ပျက်လာမည့်အရာအလုံးကိုမှန်းဆယုံသာဖြစ်သည်တို့တိုင်အောင်ဖျားသခင်သည်ငါတို့ထံမြည်သည့်အခါမျှပေါ်ထွန်းမလားမြည်သည့်အခါမျှငါတို့ကိုစကားမပြောဘဲတောက်လျှောက်ပင်နှုတ်ဆက်နေခဲ့သည်ထို့ကြောင့်ငါတို့သည်ကျမ်းစာနောက်ကိုလိုက်ပြီးနမိတ်လက္ခဏာများနှင့်အညီဖျားသခင်၏အလိုနှင့်စိတ်သဘောထားကိုစိတ်လိုကိုလျောက်အကဲဖြတ်ချက်များပြုလုပ်ကြသည်ဖျားသခင်တိတ်ဆိတ်စွာနေသည်ကိုငါတို့နေသားကြနေကြပြီဖြစ်သည်ငါတို့၏အပြုအမူများမှန်မမှန်ကိုငါတို့၏ကိုယ်ပိုင်စဉ်းစားတွေးခေါ်ပုံကိုအသုံးပြုပြီးတိုင်းတာရသည်ကိုလည်းငါတို့နေသားကြနေကြပြီဖြစ်သည်ငါတို့ထံမှဖျားသခင်တောင်းဆိုသောအရာများအစားငါတို့၏အသိပညာအယူအဆများနှင့်ကိုယ်ကျင့်တရားများအပေါ်အားထားရသည်ကိုငါတို့နေသားကြနေကြပြီဖြစ်သည်ဖျားသခင်၏ကျေးဇူးတော်၌မွေးလျော်ခြင်းကိုလည်းငါတို့နေသားကြနေကြပြီဖြစ်သည်ငါတို့လိုအပ်တိုင်းဖျားသခင်ကငါတို့အားထောက်ပံ့သည်ကိုလည်းငါတို့နေသားကြနေကြပြီဖြစ်သည်အရာအလုံးအတွက်ဖျားသခင်တန်လက်ဖြန့်ခြင်းနှင့်ဖျားသခင်အားဆရာလုပ်ရသည်ကိုလည်းငါတို့နေသားကြနေကြပြီဖြစ်သည်တန်ရှင်သောဝိညာဉ်တော်ကငါတို့အားညီကဲ့သို့ဥဆောင်နေသည်ကိုဂရုမပြုဘဲစီးမြင်းနှင့်ကိုက်ညီအောင်နေရသည်ကိုငါတို့နေသားကြနေကြပြီဖြစ်သည်ထို့အပြင်ကိုယ်တိုင်တည်တာလျင်ကိုယ်အရှင်သခင်ဖြစ်သည့်နေရများနဲ့လည်းငါတို့နေသားကြနေပြီဖြစ်သည်တစ်ချိန်တစ်ခါမျှမျက်နှာချင်းဆိုင်မတွေ့ဘူးသည့်ဤကဲ့သို့သောဖျားသခင်တစ်ပါးကိုငါတို့ယုံကြည်ကြသည်ဖျားသခင်ဤစိတ်သဘောထားကအဘယ်နည်းဖျားသခင်ဤအရာအလုံးနှင့်ဖြစ်ခြင်းမှာအဘယ်နည်းသူဤအသွင်သဏ္ဍာန်ကအဘယ်နည်းသူကြွလာသည့်အခါသူ့ကိုငါတို့သိမည်မသိမည်အစရှိသောမေးခွန်းများသည်အရေးမကြီးပေအရေးကြီးသည်မှာငါတို့ဤနှလုံးသားထဲ၌ဖျားသခင်ရှိနေပြီးငါတို့အားလုံးသူ့ကိုစောင့်နေကြခြင်းဖြစ်သည်ထို့ပြင်သူသည်ဤသို့ဖြစ်သည်သို့မဟုတ်ထိုသို့ဖြစ်သည်ကိုငါတို့စိတ်ကူးကြည့်နိုင်ရန်ထိုအရာကလုံလောက်သည်ငါတို့သည်ငါတို့၏ယုံကြည်ခြင်းကိုအတိအမှတ်ပြုသည်ငါတို့၏ဝိညာဉ်ရေးရာကိုတန်ဖိုးထားသည်အရာအလုံးကိုနောက်ချီးကဲ့သို့ငါတို့သဘောထားပြီးခြေပွားအောက်၌နင်းကြသည်
ငါတို့သည်ဖုံးကြီးသောသခင်၏နောက်လိုက်များဖြစ်သောကြောင့်ခရီးလမ်းမှာညီမျှပင်ရှည်ကြပြီးခက်ခဲကြမ်းတမ်းသည်ဖြစ်စေညီတို့သောအခက်အခဲများအန္တရာယ်များနှင့်ကြုံတွေ့ရသည်ဖြစ်စေညီသည့်အရာကမျှသခင်နောက်သို့လိုက်နေသောငါတို့၏ခြေလမ်းများကိုမရက်တန့်စေနိုင်ပေတဖန်ကြောက်တလင်းကဲ့သို့ကြည်လင်၍ဖျားသခင်နှင့်တိုးတငယ်ဤပလင်တော်ထဲကထွက်သောအသက်ရည်စီးရမြစ်ကိုကောင်းကင်တမန်သည်ငါအားပြလေ၏မြို့လမ်းမအလယ်၌၎င်းထိုမြစ်နှစ်ဖက်၌၎င်းအသက်ပင်ရှိ၏ထိုအသက်ပင်သည်အသီး12မျိုးကိုတည်တတ်၏မိမိအသီးကိုလည်းလာတိုင်းပေးတတ်၏အရွက်သည်လည်းလူအမျိုးမျိုးတို့၏အနာရောဂါငြိမ်းစရာတို့ဖြစ်၏နောက်တစ်ဖန်ကြိမ်ချင်းဘေးတစ်စုံတစ်ခုမျှမရှိထိုမြို့၌ဖျားသခင်နှင့်တိုးတငယ်၏ပလင်တော်ရှိ၍ဖျားသခင်၏ကျွန်တို့သည်ဖျားဝတ်ကိုပြုကြလိမ့်မည်မျက်နှာတော်ကိုမြင်ရ၍သူတို့နှစ်ဖူး၌လည်းနာမတော်ရေးထားလျက်ရှိလိမ့်မည်ထိုမြို့၌ညင်းမရှိအောင်စီမီကိုအလိုမရှိနေဤအယောင်ကိုလည်းအလိုမရှိအကြောင်းမူကားထာဝရအရှင်ဖျားသခင်သည်သူတို့၌ရောင်ကြီးတော်ကိုလွတ်တော်မူ၍သူတို့သည်ကဘာအဆက်ဆက်စိုးစံရကြလက်တံဗျာဒိတ်ကျမ်းအခန်းကြီး22အခန်းငယ်1မှ5ဤနှုတ်ကပတ်တော်များကိုငါတို့ကျူးအေးတိုင်းငါတို့၏နှလုံးသားများသည်အတိုင်းမသိသောဝမ်းမြောက်ခြင်းကျဉ်နဲ့ခြင်းနှင့်ပြည့်သွားပြီးငါတို့၏မျက်လုံးများမှလည်းမျက်ရည်များကျလာလေရှိသည်ငါတို့ကိုရွေးချယ်သည့်အတွက်သခင်၏ကျေးဇူးကြီးလာပါ၏သခင်ကျေးဇူးတော်အတွက်လည်းသခင်၏ကျေးဇူးကြီးလာပါ၏ဤဘဝ၌သူသည်ငါတို့ကိုအစတရာပေးခဲ့ပြီးဖြစ်သည်နောင်လာမည့်ကဘာ၌လည်းငါတို့အတွက်ထာဝရအသက်ကိုပေးပြီးဖြစ်သည်အကယ်၍သူကငါတို့ကိုယခုသေဖို့ပြောလျင်လဲနည်းနည်းလေးမျှမငြင်းညူပဲသူပြောသည့်အတိုင်းလုပ်မည်ဖြစ်သည်အိုသခင်ကျေးဇူးပြု၍အစောတလျင်ကြွလာမူပါကိုတော့ကိုကျွန်ုပ်တို့အလွန်တောင်းတပြီးကိုတော့အတွက်အရာအလုံးစွန့်လွတ်ပြီးသည်ကိုထောက်ထားလျက်1မိနစ်1စက္ကန့်မျှပင်မနှောင့်နှေးနေပါတော့နှင့်ဖျားသခင်သည်တိတ်ဆိတ်နေပြီးငါတို့ထံညီသည့်အခါမျှမပေါ်ထွန်းခဲ့ပေသို့သောသူ့အလုံးမှမူညီသည့်အခါမျှမရက်တန့်ခဲ့ချေဖျားသခင်သည်မြေကြီးတစ်ပြင်လုံးကိုကြည့်ရှုစစ်ဆေးသည်အရာအလုံးကိုအမိန့်ပေးသည်ထို့ပြင်လူသား၏စကားအလုံးနှင့်လှုပ်ဆောင်ချက်အလုံးကိုရှုမြင်သည်သူသည်မိမိ၏စီမံခန့်ခွဲမှုကိုဖြည်းဖြည်းမှန်မှန်အစဉ်များနှင့်သူ၏အစီအစဉ်နှင့်အညီရင်ဖိုစရာကောင်းသည့်အကျိုးဆက်များမရှိဘဲတိတ်တဆိတ်ပြုလုပ်သည်တို့တိုင်အောင်သူ၏ခြေလမ်းများသည်တလှမ်းပြီးတလှမ်းလူသားတို့နှင့်ပို၍နီးကပ်လာလျက်ရှိပြီးသူ၏တရားစီရင်ရာပလင်ကိုလည်းအလင်း၏မြန်နှုံးဖြင့်စัจ java လာ၌နေရာချထားသည်ရင်းနောက်တွင်သူ၏ပလင်သည်ငါတို့အလယ်သို့ချက်ချင်းဆင်းသက်လာမည်ဖြစ်သည်ထိုမြင်ကွင်းသည်ကြီးကျယ်ခမ်းနားသောမြင်ကွင်းပါတကားခံညာပြီးလေးနက်သောရင်ဖိုဖွယ်မြင်ကွင်းပါတကားဂျိုးငှက်ကဲ့သို့သာမကဟောက်သောခြင်သိက်ကဲ့သို့ဝိညာဉ်တော်သည်ငါတို့အလယ်သို့ကြွလာသည်ဝိညာဉ်တော်သည်ဉာဏ်ပညာဖြစ်၏သူသည်
ဖြောင့်မတ်ခြင်းဖြစ်ပြီးဘုံတကိုကြီးခြင်းဖြစ်၏ထို့ပြင်ဩဇာအာဏာကိုစွဲကင်လျက်ချစ်ချင်းမေတ္တာဂရုဏာတို့နှင့်ပြည့်လျက်ငါတို့အလေသို့တိတ်ဆိတ်စွာကြွလာသည်ဝိညာဉ်တော်ရောက်လာသည်ကိုမြည်သူမျှတတိမထားမိကြမြည်သူကမျှလည်းဝိညာဉ်တော်ကိုမကြိုဆိုကြထို့အပြင်ဝိညာဉ်တော်လှုပ်ဆောင်မိအရာအလုံးကိုမြည်သူမျှမသိကြပေလူ၏အသက်တာသည်ပြောင်းလဲခြင်းမရှိပေသူ့နှလုံးသားသည်လည်းမပြောင်းလဲပဲနေ့ရက်များသည်ထုံးစံအတိုင်းကုန်လွန်သွားသည်ဖျားသခင်သည်ငါတို့အကြား၌အခြားလူများကဲ့သို့သောလူသားတဦးအနေနှင့်ထင်ရှားမှုမရှိဆုံးနောက်လိုက်တဦးအနေနှင့်သာမကတာမန်ယုံကြည်သူတဦးအနေနှင့်နေထိုင်လျက်ရှိသည်သူ၌ကိုယ်ပိုင်ရှာဖွေနေသည့်အရာများကိုယ်ပိုင်ပန်းတိုင်များရှိသည့်အပြင်တာမန်လူများ၌မရှိသည့်ဖျားသဘောတဘာဝလည်းရှိသည်သူမှာဖျားသဘောတဘာဝများရှိကြောင်းကိုမြည်သူမျှတတိမပြုမိပေထို့ပြင်သူ၏အနှစ်သာရနှင့်လူသား၏အနှစ်သာရတို့အကြားရှိခြားနားမှုကိုလည်းမြည်သူကမျှမသိမြင်ပေငါတို့၏အမြင်၌သူသည်မထင်ရှားသည့်ယုံကြည်သူတဦးသာဖြစ်သောကြောင့်ငါတို့သည်ချုပ်တီးခြင်းမရှိကြောက်ရွံ့ခြင်းမရှိဘဲသူနှင့်အတူနေထိုင်လျက်ရှိသည်သူသည်ငါတို့၏လှုပ်ရှားမှုတိုင်းကိုစောင့်ကြည့်နေသည်ငါတို့၏အတွေးများနှင့်စိတ်ကူးများသည်လည်းသူ့ရှေ့တွင်လှည့်ဟထုတ်ဖော်ခြင်းခံထားရသည်သူ၏တည်ရှိမှုကိုမြည်သူမျှစိတ်မဝင်စားကြသူ၏အလုပ်အကြောင်းကိုမြည်သူမျှစိတ်မကူးကြည့်ကြပေထို့အပြင်သူမြည်သူမြည်ဝါဖြစ်ကြောင်းကိုလည်းမြည်သူမျှလုံးဝတန်တရားမဝင်ကြပေသူသည်ငါတို့နှင့်ဘာမျှမပတ်သက်သည့်အလားငါတို့သည်ကိုယ်တိုင်ရှာဖွေနေသည့်အရာများနောက်သို့ဆက်လိုက်၍သာနေကြသည်မရည်ရွယ်ပါပဲလျက်တန်ရှင်းသောဝိညာဉ်တော်သည်သူမှတဆင့်စာတစ်ပိုက်ကိုဖော်ပြသည်လုံးဝမျှော်လင့်မထားဟုခံစားရတော်လဲ၎င်းသည်ဖျားသခင်ထံမှလာသောမိန့်မြွက်ချက်ဖြစ်ကြောင်းကိုငါတို့အသိအမှတ်ပြုကြပြီးဖျားသခင်ထံမှထိုအရာကိုအစဉ်သင့်လက်ခံကြသည်အဖေကြောင့်ဆိုသောထိုနှုတ်ကပတ်တော်များကိုမိသူကဖော်ပြသည်ဖြစ်စေတန်ရှင်းသောဝိညာဉ်တော်ထံမှလာသောနှုတ်ကပတ်တော်များဖြစ်နေသည်၍ငါတို့အနေဖြင့်လက်ခံသင်ပြီးမငင်းပယ်သင်သောကြောင့်ဖြစ်သည်နောက်လာမည့်မိန့်မြွက်ချက်သည်ငါမှတဆင့်ဖြစ်နိုင်သကဲ့သို့သင်မှတဆင့်တော်၎င်းထိုသူမှတဆင့်တော်၎င်းဖြစ်နိုင်သည်မြည်သူမှတဆင့်ပြောသည်ဖြစ်စေအရာအလုံးသည်ဖျားသခင်၏ကျေးဇူးတော်ဖြစ်သည်သို့တော်လည်းထိုသူမှာမြည်သူဖြစ်နေပါစေထိုပုဂ္ဂိုလ်ကိုငါတို့အနေဖြင့်မကိုးကွယ်သင့်ပေအကြောင်းမှာမြည်တို့ပင်ဖြစ်နေပါစေထိုပုဂ္ဂိုလ်သည်ဖျားသခင်မဖြစ်နိုင်သကဲ့သို့ငါတို့သည်လည်းဤကဲ့သို့သောတာမန်ပုဂ္ဂိုလ်တစ်ယောက်ကိုငါတို့၏ဖျားသခင်အဖြစ်မြည်သည့်နည်းနှင့်မျှရွေးချယ်လိမ့်မည်မဟုတ်သောကြောင့်ဖြစ်သည်ငါတို့၏ဖျားသခင်သည်အလွန်ကြီးမြတ်ပြီးအလွန်ယိုသေးအပ်သူဖြစ်သည်ထိုကဲ့သို့အလွန်မထင်ရှားသောသူတဦးကဖျားသခင်ကိုမြည်သို့ကိုးစားပြုနိုင်မည်နီထို့အပြင်ဖျားသခင်ပြန်ရောက်လာပြီးကောင်းကင်နိုင်ငံသို့ငါတို့အားပြန်ခေါ်သွားမည်ကိုငါတို့အားလုံးစောင့်မျှော်နေကြသည်ထို့ကြောင့်အလွန်မထင်ရှားသောသူတဦးကထို့သို့အရေးကြီးပြီးခက်ခဲကြမ်းတမ်းသောလုပ်ငန်းတာဝန်ကိုမြည်သို့လျင်
ထမ်းဆောင်နိုင်မည်နီအကယ်၍နောက်တစ်ကြိမ်သခင်ပြန်လာလျင်လူအားလုံးမြင်ရသည့်ဖြူသောမိုးတိမ်ပေါ်၌ဖြစ်ရပေမည်ဖုံးအတရေနှင့်ပြည့်စုံလိုက်မည်ဖြစ်ခြင်းတမန်လူတစုအကြားတွင်သူသည်တိတ်ဆိတ်စွာပုန်းနေနိုင်သည်ဆိုခြင်းမှာမည်သို့ဖြစ်နိုင်သနည်းတို့ဖြစ်စေကမူငါတို့အားကဲတင်သည့်အလုတ်သက်ကိုလှုပ်ဆောင်နေသူသည်လူများအကြား၌ပုန်းနေသောထိုတာမန်လူပင်ဖြစ်သည်သူသည်ငါတို့အတွက်ဘာကိုမျှမရှင်းပြပါအဘယ်ကြောင့်ငါတို့ထံတူလာခဲ့ကြောင်းကိုလည်းမပြောပြပါထိုအစားသူ၏အစီအစဉ်တိုင်းသူလှုပ်ရန်ရည်ရွယ်ထားသည့်အလုပ်ကိုသာဖြည်းဖြည်းမှန်မှန်အစဉ်များနှင့်လုပ်နေသည်သူ၏နှုတ်ကပတ်တော်များနှင့်မိန့်မြွက်ချက်များမှာပို၍ပင်အကျဉ်းရည်စိတ်တည်ထက်စိတ်လာသည်နှစ်သိမ့်ခြင်းတိုက်တွန်းခြင်းတတိယစေခြင်းတတိပေးခြင်းမှသည်အပြစ်တင်ခြင်းနှင့်စုံမပဲ့ပြင်ခြင်းတို့အထိတိမ်မွေ့၍တာယာညှင်းပြောင်းသောလေတံမှသည်ခက်ထန်၍ဖုံးတကိုးရှိသောနှုတ်ကပတ်တော်များအထိအားလုံးသည်လူအပေါ်ဂယုဏတရားကိုပေးအပ်ပြီးလူအထဲ၌စိုးရိမ်ပူပန်ခြင်းကိုတွတ်သွင်းပေသည်သူပြောသမျှအားလုံးသည်ငါတို့အထဲရှိနက်ရှိုင်းသောနေရာ၌ဖွက်ထားသောလျှို့ဝှက်ချက်များအထိရောက်သည်သူ၏နှုတ်ကပတ်တော်များသည်ငါတို့၏နှလုံးသားများနှင့်ဝိညာဉ်တို့ကိုဆူရှစေသည့်အပြင်ငါတို့အနေဖြင့်မြည်သည့်နေရာတွင်ပုန်းရမည်ကိုမသိလောက်အောင်ပင်မခံမရနိုင်သောအရှက်ကွဲမှုနှင့်ငါတို့ကိုပြည့်စေသည်ထိုသူ၏နှလုံးသားထဲ၌ရှိသောဖယားသခင်သည်အမှန်တကယ်ငါတို့ကိုချစ်မချစ်ကိုသာမကအတိအကျအားဖြင့်အဘယ်အရာအားသူလုပ်နေသည်ကိုလည်းငါတို့စတင်တွေးတောလာကြသည်ထိုဆင်းရဲဒုက္ခများကိုကြံ့ကြံ့ခံပြီးမှသာလျှင်ငါတို့အနေဖြင့်ချီဆောင်ခြင်းခံရနိုင်ခြင်းဖြစ်ကောင်းဖြစ်မည်လောငါတို့၏ဥကောင်းများထဲ၌ငါတို့သည်လာမည့်ပန်းနိုင်နှင့်ငါတို့၏အနာဂတ်ကံကြမ္မာအကြောင်းကိုတွက်ချက်နေကြသည်တို့ဖြစ်စေကမူယခင်အတိုင်းပင်ငါတို့အလယ်၌အလုတ်လုတ်ရန်ဖယားသခင်သည်လူဇာတိကိုအသွင်ဆောင်ခဲ့ပြီးသည်ကိုငါတို့အထဲတွင်မြည်သူကမျှမယုံကြည်ကြသေးပေသူသည်ငါတို့နှင့်အတူရှိနေသည်မှာအချိန်အတော်ကြာပြီဖြစ်သည်သာမကငါတို့နှင့်မျက်နှာချင်းဆိုင်ပြီးစကားများစွာကိုပြောဆိုပြီးဖြစ်တော်လဲငါတို့သည်ထိုသို့သောတာမန်လူတစ်ယောက်ကိုငါတို့အနာဂတ်၏ဖယားသခင်အဖြစ်လက်ခံလိုခြင်းမရှိသေးပေထို့ပြင်အလွန်ပင်မထင်ရှားသောဤပုဂ္ဂိုလ်ထံ၌ငါတို့၏အနာဂတ်နှင့်ကံကြမ္မာအပေါ်အခွင့်အာဏာကိုအနံလိုစိတ်တာ၍ပင်မရှိကြပေငါတို့သည်သူ့ထံမှအသက်ရည်ကိုအဆုံးမရှိသောအထောက်အပံ့အဖြစ်ရပြီးသူ့အားဖြင့်ငါတို့သည်ဖယားသခင်နှင့်မျက်နှာချင်းဆိုင်အသက်ရှင်ရသည်သို့သောငါတို့သည်ကောင်းကင်ဘုံ၌ရှိသောသခင်ယေရှု၏ကျေးဇူးတော်ကိုသာကျေးဇူးတင်နေကြသည်ဖယားသဘောတဘာဝကိုပိုင်ဆိုင်သည့်ဤတာမန်ပုဂ္ဂိုလ်၏ခံစားချက်များကိုမူတခါမျှအရေးမစိုက်ကြပေတို့ဖြစ်စေကမူသူသည်လူသားတို့၏သူ့အားပြစ်ပယ်မှုကိုမခံစားတတ်သည့်အလားလူသား၏ကလေးဆန်မှုနှင့်မသိနားမလည်မှုကိုထာဝရခွင့်လွှတ်ပေးပြီးလူသား၏သူ့အပေါ်မလေးစားသည့်သဘောထားကိုသူသည်အစဉ်အမြဲပင်တီးခံသည့်အလားနှိမ့်ချစွာဖြင့်လူဇာတိထဲ၌ပုန်းကွယ်လျက်နေပြီးသူ၏အတွင်းနှလုံးသားကိုဖ
ဖော်ပြလျက်နေကရခင်အတိုင်းပင်သူသည်သူ့အလုပ်ကိုဆက်လုပ်နေ၏ငါတို့တတိမထားမိလိုက်ဘဲနဲ့မထင်ရှားသောထိုသူသည်ငါတို့ကိုဖျားသခင်၏အမှုတော်ထဲသို့တလန်ပြီးတလန်ဥဆောင်ကခေါ်သွားပြီးဖြစ်သည်ငါတို့သည်မရေတွက်နိုင်သောစမ်းသပ်မှုများကိုရင်ဆိုင်ဖြတ်သန်းရသည်မရေတွက်နိုင်သောဆုံးမမှုများကိုခံရသည်သေခြင်းတရားနှင့်စမ်းသပ်ခြင်းကိုလည်းခံရသည်ဖျားသခင်၏ဖြောင့်မတ်ခြင်းနှင့်ဖုံးကြီးသောစိတ်သဘောထားကိုငါတို့သင်ယူသိရှိကြသည်သူ၏ချစ်ချင်းမေတ္တာနှင့်ဂရုဏာ၌လည်းမွေ့လျော်ကြသည်ဖျားသခင်၏တန်ခိုးကြီးမှုနှင့်ဉာဏ်ပညာကိုလည်းအသိအမှတ်ပြုလာကြသည်ဖျားသခင်၏ချစ်ဖွယ်ကောင်းမှုကိုလည်းမျက်မြင်တွေ့ကြရသည်လူသားကိုကယ်တင်လိုသောဖျားသခင်၏ထက်သန်သည့်ဆန္ဒကိုလည်းမြင်တွေ့ကြသည်ထိုတာမန်လူ၏နှုတ်ကပတ်တော်များအားဖြင့်ငါတို့သည်ဖျားသခင်၏စိတ်သဘောထားနှင့်အနှစ်သာရကိုသိလာကြသည်ဖျားသခင်၏အလိုကိုနားလည်လာကြသည်လူ၏သဘာဝနှင့်အနှစ်သာရကိုသိလာကြသည်ထို့ပြင်ကယ်တင်ခြင်းနှင့်စုံလင်ခြင်းကိုရရှိမည့်လမ်းကိုလည်းမြင်လာကြသည်သူ၏နှုတ်ကပတ်တော်များကငါတို့ကိုသေစေပြီးထိုမှတဖန်ငါတို့ကိုအသစ်တဖန်ပြန်မွေးဖွားစေသည်သူ၏နှုတ်ကပတ်တော်များကငါတို့ကိုနှစ်သိမ့်မှုပေးသည်ဒီအပြင်အပြစ်ရှိကြောင်းခံစားချက်နှင့်သူ့အပေါ်အကျွေးတင်သည့်ခံစားချက်တို့ဖြင့်လည်းငါတို့ကိုဖိစီးနှိပ်စက်၏သူ၏နှုတ်ကပတ်တော်များကငါတို့အားဝမ်းမြောက်ခြင်းနှင့်ငြိမ်သက်ခြင်းကိုပေးသည့်အပြင်အဆုံးမရှိသောနာကျင်မှုကိုလည်းပေးသည်တခါတရံတွင်ငါတို့သည်သူ့လက်ထဲ၌တက်ဖို့ရာထားသောသိုးများကဲ့သို့ဖြစ်၏တခါတရံတွင်ငါတို့သည်သူမျက်နှိုးရာမျက်ရှုပမာများကဲ့သို့ဖြစ်ပြီးသူ၏ယူရသောချစ်ချင်းမေတ္တာ၌ပျော်မွေ့ကြသည်တခါတရံတွင်မူငါတို့သည်သူ၏ရန်သူကဲ့သို့ဖြစ်ပြီးသူ၏စူးစိုက်ကြည့်မှုအောက်တွင်သူ၏အမျက်ဒေါသကြောင့်ပြာမုန့်ဖြစ်သွားကြ၏ငါတို့သည်သူ၏ကယ်တင်ခြင်းကိုခံရသည့်လူသားမျိုးနွယ်ဖြစ်သည်သူ၏အမြင်၌ငါတို့သည်လောက်ကောင်များဖြစ်ကြသည်နေ့ရောညပါစိတ်ထက်သန်စွာသူရှာဖွေနေသည့်ပျောက်သောသိုးသငယ်များဖြစ်ကြသည်သူသည်ငါတို့အပေါ်၌ဂရုဏာထားသည်ငါတို့ကိုဆက်ဆုပ်ယွန်ရှာသည်ငါတို့ကိုချီးမြှောက်ပေးသည်နှစ်သိမ့်ပေးသည်တိုက်တွန်းသည်လမ်းပြသည်ဉာဏ်အလင်းရစေသည်ဆုံးမသည်ပဲ့ပြင်သည်ထို့အပြင်ငါတို့ကိုကြိမ်ဆဲခြင်းပင်ပြုသည်သူသည်နေ့ရောညပါငါတို့အတွက်စိုးရိမ်သည်နေ့ရောညပါငါတို့ကိုကာကွယ်စောင့်ရှောက်သည်မြည်သည့်အခါမျှငါတို့အနားမှမခွာဘဲငါတို့အဖို့အလို့ငါအလွန်အမင်းကြိုးစားပြီးငါတို့အတွက်မြည်သည့်အဖိုးအခကိုမဆိုပေးဆက်သည်သေးငယ်ပြီးတာမန်ဖြစ်သောထိုဇာတိခန္ဓာ၏မိမ့်မွက်ချက်များအတွင်း၌ငါတို့သည်ဖျားသခင်၏အလုံးစုံကိုမွေ့လျော်ကြရပြီးဖျားသခင်ကငါတို့ကိုပေးအပ်ထားသောပန်းတိုင်ကိုမြင်ကြရသည်ထိုသို့ဖြစ်တော်လဲဝင့်ဝါခြင်းသည်ငါတို့၏စိတ်နှလုံးများအထက်၌ပြဿနာပေးဆဲဖြစ်ပြီးထိုသို့သောပုဂ္ဂိုလ်ကိုငါတို့၏ဖျားသခင်အဖြစ်လိုလိုလားလားလက်ခံလိုစိတ်ငါတို့၌မရှိသေးပေသူသည်ငါတို့စားဖို့အတွက်မာနမုတ်အမြောင်များပေးခဲ့ပြီးဖြစ်တော်လဲမြည်သည့်အရာကမျှငါတို့၏နှလုံးသားများထဲရှိတ
ခင်ဤနေရာကိုမယူနိုင်ပါငါတို့သည်ထိုသူဤထူးခြားသောဖြစ်တည်မှုနှင့်အဆင့်အတန်းကိုအလွန်ဝင်လေးစွာဖြင့်သာလက်ခံကြသည်သူသည်ဖယားသခင်ဖြစ်ကြောင်းငါတို့အနေဖြင့်အတိအမှတ်ပြုပါရန်သူဤနှုတ်မှထုံမပြောသ၍ငါတို့အလယ်တွင်အချိန်အကြာကြီးအလုတ်လုတ်လျက်နေပြီးမကြာမီရောက်လာမည်ဖယားသခင်အဖြစ်သူ့ကိုငါတို့သည်မိမိတို့သဘောနှင့်မိမိမြည်သည့်အခါမျှအတိအမှတ်ပြုမည်မဟုတ်ပေဖယားသခင်သည်သူ၏မိန့်မြွက်ချက်များကိုဆက်ပြောလျက်နေသည်သူသည်ငါတို့အားအဘယ်အရာလှုပ်သင့်သည်ဆိုခြင်းကိုတိုက်တွန်းဖို့နှင့်တစ်ချိန်တည်းတွင်သူ့နှလုံးသားထဲမှအတန်ကိုဖော်ပြဖို့အတွက်နီလန်းမျိုးစုံနှင့်ရှုထောင့်မျိုးစုံကိုအသုံးပြုသည်သူ၏နှုတ်ကပတ်တော်များ၌အသက်နှင့်ဆိုင်သောစွမ်းအားရှိသည်သူ၏နှုတ်ကပတ်တော်များသည်ငါတို့ရှောက်လန်းသင့်သည့်လမ်းကိုပြသည်တမန်တရားဆိုသည်မှာအဘယ်အရာဖြစ်ကြောင်းငါတို့ကိုနားလည်စေသည်သူ၏နှုတ်ကပတ်တော်များကငါတို့ကိုစတင်ဆွဲဆောင်လာသည်သူ၏ပြောဆိုဟန်နှင့်လေသံတို့အပေါ်ငါတို့သည်စတင်အာယုံစိုက်လာပြီးငါတို့၏မသိစိတ်ကလည်းတမန်ညောင်းညဖြစ်သောထိုသူ၏အတွင်းနှလုံးသားထဲကခံစားချက်များကိုစတင်စိတ်ဝင်စားလာသည်သူသည်ငါတို့အတွက်အပင်ပန်းခံကြိုးစားသည်အအိပ်ပြက်ခံသည်အစားပြက်ခံသည်ငါတို့အတွက်ငိုကြွေးသည်တက်ပြင်းချသည်ငါတို့အတွက်နာမကျန်းဖြစ်ပြီးညည်းညူသည်ငါတို့၏ပန်းနိုင်နှင့်ငါတို့၏ကဲ့တင်ခြင်းအတွက်အရှက်ကွဲခြင်းကိုခံသည်ငါတို့၏ထုံထိုင်းခြင်းနှင့်ပုန်ကန်ခြင်းကြောင့်သူ့နှလုံးသားသွေးထွက်သည်မျက်ရည်ကျသည်ထို့သို့သောဖြစ်ခြင်းနှင့်ရှိခြင်းသည်တာမန်လူနှင့်မသက်ဆိုင်သောအရာများဖြစ်တဲ့ကဲ့သို့ဖောက်ပြန်သောမည်သည့်လူသားတဦးမျှပိုင်ဆိုင်နိုင်စွမ်းသို့မဟုတ်ရရှိနိုင်စွမ်းမရှိသောအရာများဖြစ်သည်တာမန်လူများမပိုင်ဆိုင်သည့်တီးခံခြင်းနှင့်စိတ်ရှည်ခြင်းကိုသူပြသပြီးသူ့မေတ္တာသည်ဖန်ဆင်းခံတတ္တဝါတဦးတစ်ယောက်၌မျှမရှိသည့်မေတ္တာဖြစ်သည်သူမအပမည်သူကမျှငါတို့၏အတွေးများအားလုံးကိုမသိနိုင်ပါသို့မဟုတ်ငါတို့၏သဘာဝနှင့်အနှစ်သာရကိုရှင်းလင်းပြည့်စုံစွာသဘောမပေါက်နိုင်ပါသို့မဟုတ်လူသားတို့၏ပုန်ကန်မှုနှင့်ဖောက်ပြန်ပျက်စီးမှုကိုတရားစီရင်နိုင်ခြင်းမရှိပါသို့မဟုတ်ကောင်းကင်ဘုံမှဖယားသခင်၏ကိုယ်စားငါတို့ကိုစကားပြောပြီးငါတို့ရဲ့ကြား၌ယခုကဲ့သို့အလုံးမလုံးနိုင်ပါသူမအပမည်သူကမျှဖယားသခင်၏အာဏာဉာဏ်ပညာနှင့်ဂုဏ်သိက္ခာကိုမပိုင်ဆိုင်ပါဖယားသခင်၏စိတ်တော်ထားဖယားသခင်၏အရာအလုံးနှင့်ဖြစ်ခြင်းတို့၏အလုံးစုံသည်သူ့အထဲ၌ပေါ်ထွက်လာသည်သူမအပမည်သူကမျှငါတို့အားလမ်းခရီးကိုမပြနိုင်ငါတို့ထံအလင်းကိုမယူဆောင်လာနိုင်ပါသူမအပမည်သူကမျှဖန်ဆင်းခြင်းကိုအစပြုသည့်အချိန်မှယနေ့အထိဖယားသခင်ကဖွင့်ပြခြင်းမရှိသောနက်နဲသည့်အရာများကိုငါတို့အားထုတ်ဖော်ပြသနိုင်စွမ်းမရှိပါသူမအပမည်သူကမျှငါတို့ကိုစာတန်၏ချီနှောင်မှုနှင့်ငါတို့၏ဖောက်ပြန်သောစိတ်သဘောထားမှမကယ်တင်နိုင်ပါသူသည်ဖယားသခင်ကိုကိုးစားပြုသည်ဖယားသခင်၏အတွင်းနှလုံးသားဖယားသခင်၏တိုက်တွန်းမှုများနှင့်လူသားအလုံးကိုတရားစီရင်သည့်ဖယားသခင်၏နှုတ်ကပတ်တော်များကိုသူဖော်ပြသည်သူသည်ခေတ်တစ်ခေတ်ကာလတစ်ခုကိုအစပြုခဲ့ပြီးကောင်းကင်သစ်နှင့်မြေကြီးတစ်ကိုသာမကအလုတ်အသစ်ကိုလည်းယူဆောင်လာသည်
ထို့ပြင်မရေရာမှုထဲ၌ရှင်သန်နေသောငါတို့၏ဘဝကိုအဆုံးသတ်ပေးပြီးကယ်တင်ခြင်းလမ်းကိုအပြည့်အဝရှင်းရှင်းလင်းလင်းမြင်နိုင်စေလျက်ငါတို့ထံသို့မျှော်လင့်ခြင်းကိုယူဆောင်လာခဲ့သည်သူသည်ငါတို့၏ဖြစ်တည်မှုအလုံးစုံကိုသိမ်းပိုက်ပြီးဖြစ်သည်ငါတို့၏နှလုံးသားများကိုရရှိပြီးဖြစ်သည်ထိုအချိန်မှအစပြု၍ငါတို့၏စိတ်များသည်သတိရှိလာသည်ငါတို့၏ဝိညာဉ်သည်ပြန်လည်အသက်ဝင်လာသည်ဟုထင်ရသည်ငါတို့အကြား၌နေပြီးငါတို့၏ညှင်းပယ်ခြင်းကိုအချိန်အကြာကြီးခံနေခဲ့ရသူဖြစ်သည့်တာမန်ဖြစ်ပြီးမထင်ရှားသောဤပုဂ္ဂိုလ်သည်နိုးနေသည်ဖြစ်စေအိမ်မက်မက်နေသည်ဖြစ်စေငါတို့၏အတွေးများထဲ၌အမြဲရှိနေသောနေ့ရောညပါငါတို့တောင်းတနေသောသခင်ယေရှုမဟုတ်လောသူပင်ဖြစ်ပေသည်အကယ်စင်စစ်သူပင်ဖြစ်ပေ၏သူသည်ငါတို့၏ဖျားသခင်ဖြစ်သည်သူသည်တမန်တရားဖြစ်သည်လမ်းခီးဖြစ်သည်အသက်လည်းဖြစ်သည်သူသည်ငါတို့ကိုနောက်တစ်ဖန်အသက်ရှင်ခွင့်ပေးသည်အလင်းကိုတွေ့ခွင့်ပေးသည်ငါတို့၏နှလုံးသားများခြေဥတရာရှောက်သွားမနေအောင်တားပေသည်ငါတို့သည်ဖျားသခင်၏အိမ်တော်သို့ပြန်လည်ရောက်ရှိနေပြီဖြစ်သည်ငါတို့သည်သူ၏ပလင်ရှိသို့ပြန်လည်ရောက်ရှိနေပြီဖြစ်သည်သူနှင့်မျက်နှာချင်းဆိုင်တွေ့နေရပြီဖြစ်သည်သူ၏မျက်နှာတော်ကိုငါတို့မြင်တွေ့ပြီးဖြစ်သည်ငါတို့၏ရှေ့၌ရှိသောလမ်းကိုလည်းမြင်တွေ့ပြီးဖြစ်သည်ထိုအချိန်၌သူကငါတို့၏နှလုံးသားကိုအပြည့်အဝသိမ်းပိုက်ခဲ့သည်သူမည်သူဖြစ်ကြောင်းကိုငါတို့အနေဖြင့်တန်တရားမဝင်တော့ပါသူအလုံးနှင့်သူ၏နှုတ်ကပတ်တော်ကိုလည်းငါတို့မဆန့်ကျင်တော့ပါသူရှိ၌ငါတို့သည်ပြတ်ဝတ်နေ၏ငါတို့၏ကြံရှိနေသောအသက်တာ၌ဖျားသခင်၏ခြေရာများနောက်သို့လိုက်လိုသည့်ဆန္ဒဖျားသခင်ကစုံလင်အောင်ပြုလုပ်ပေးသည်ကိုခံလိုသည့်ဆန္ဒဖျားသခင်၏ကျေးဇူးတော်အတွက်ပြန်လည်ပေးဆက်လိုသည့်ဆန္ဒငါတို့အပေါ်၌ထားသောသူ၏ချစ်ချင်းမြတ်တာအတွက်ပြန်လည်ပေးဆက်လိုသည့်ဆန္ဒသူ၏စီစဉ်ညွှန်ကြားမှုနှင့်စီစဉ်မှုများကိုနာခံလိုသည့်ဆန္ဒသူအလုံး၌ပူးပေါင်းလှုပ်ဆောင်လိုသည့်ဆန္ဒထို့ပြင်ငါတို့အားသူတာဝန်ပေးစေခိုင်းထားသည့်အရာကိုပြီးမြောက်စေရန်ငါတို့လုံနိုင်သည့်အရာမှန်သမျှကိုလှုပ်လိုသည့်ဆန္ဒတို့မှလွဲ၍ငါတို့၌အခြားဘာဆန္ဒမျှမရှိပါဖျားသခင်၏တိမ်ပိုက်မှုကိုခံရခြင်းသည်တိုင်းပြိုင်ပွဲတစ်ခုနှင့်တူသည်ဖျားသခင်၏နှုတ်ထွက်စကားတိုင်းကငါတို့၏တေကွင်းတေကွက်များကိုထိုးနှက်ပြီးငါတို့အားကြောက်ရွံ့စိတ်နှင့်ပြည့်စေပြီးနာကျင်ဆူးရှစေသည်ဖျားသခင်သည်ငါတို့၏အယူအဆများငါတို့၏စိတ်ကူးများနှင့်ငါတို့၏ဖောက်ပြန်သောစိတ်သဘောထားကိုထုတ်ဖော်ပြသည်ငါတို့ပြောသမျှနှင့်လုပ်သမျှမှသည်ငါတို့၏အတွေးအခေါ်အယူအဆတစ်ခုချင်းစီတိုင်းအထိငါတို့၏သဘာဝနှင့်အနှစ်သာရသည်ဖျားသခင်၏နှုတ်ကပတ်တော်များထဲ၌ထုတ်ဖော်ခြင်းခံရပြီးငါတို့ကိုပုံးစရာနေရာမရှိအောင်အရှက်ရစေသည်သာမကကြောက်စိတ်နှင့်တုန်နေစေသည်ဖျားသခင်သည်ငါတို့၏လုပ်ရများငါတို့၏ပန်းတိုင်များနှင့်ရည်ရွယ်ချက်များအားလုံးအကြောင်းကိုငါတို့အားတစ်ခုပြီးတစ်ခုပြောပြသည်ငါတို့ကိုယ်တိုင်ပင်ညီသည့်အခါမျှမတွေ့ရှိသေးသည့်ဖောက်ပြန်သောစိတ်သဘောထားကိုပင်ပြောပြပြီးငါတို့၏စိတ်ပြက်ဖွယ်အပြစ်အနာစာများအားလုံးကိုမြင်သာအောင်ပြထားခြင်းခံရသလိုငါတို့ကိုခံစားရစေသည်ထို့အပြင်အပြည့်အဝသိမ်းသွင်းခံထားသလိုတာ၍ပင်ခံစားရစေသည်
သူ့ကိုစန့်ကျင်သည့်အတွက်သူသည်ငါတို့ကိုတရားစီရင်သည်သူ့ကိုစော်ကားပြောဆိုပြီးပြစ်တင်ရှုံချသောကြောင့်ငါတို့ကိုပြစ်တင်ဆုံးမသည်ထို့ပြင်ဖျားသခင်၏အမြင်တွင်ငါတို့၌ရွေးနှုတ်ထိုက်သောအင်္ဂါရက်တစ်ခုမျှမရှိဟုခံစားရစေသည်ငါတို့သည်ရှင်သန်နေသောစာတန်ဖြစ်သည်ဟုခံစားရစေသည်ငါတို့၏မျှော်လင့်ချက်များတစစီကျိုးပဲ့သွားသည်အကျိုးအကြောင်းမသင့်သောတောင်းဆိုမှုများကိုငါတို့မပြုရဲတော့သူ့အပေါ်လဲမျှော်လင့်ချက်များမထားရဲတော့ပါထို့ပြင်ငါတို့၏အိမ်မက်များသည်ပင်ညာတွင်ချင်းပျောက်ကွယ်သွားသည်ဤသည်မှာငါတို့ထဲတွင်မြည်သူကမျှစိတ်မကူးနိုင်သောငါတို့ထဲတွင်မြည်သူကမျှလက်မခံနိုင်သောအချက်အလက်တစ်ခုဖြစ်သည်အချိန်တစ်ခဏအတွင်းတွင်ငါတို့သည်မိမိတို့၏အတွင်းစိတ်ဟန်ချက်ညီမှုကိုဆုံးရှုံးသွားပြီးရှေ့တွင်ရှိနေသောလမ်းကိုမြည်သို့ဆက်လျှောက်ရမည်ကိုငါတို့မသိကြသို့မဟုတ်ငါတို့၏ယုံကြည်ခြင်းများ၌မြည်သို့ရှေ့ဆက်ရမည်ကိုမသိကြပေငါတို့၏ယုံကြည်ခြင်းသည်မူလအစကလိုပြန်ဖြစ်သွားပြီးသခင်ယေရှုနှင့်ငါတို့တခါမျှမတွေ့ဘူးသလိုတခါမျှမယဉ်နေဘူးသလိုထင်ရသည်ငါတို့၏မျက်စိရှိ၌ရှိသောအရာမှန်သမျှသည်ငါတို့ကိုစိတ်ရှုပ်ထွေးစေပြီးစိတ်မပိုင်းဖြတ်နိုင်ပဲတွေ့ဝေနေစေသည်ငါတို့သည်တုန်လှုပ်ခြောက်ခြားကြသည်စိတ်ပြက်ကြသည်ငါတို့၏နှလုံးသားအတွင်းရှိနက်ရှိုင်းသောနေရာ၌ထိန်းထား၍မရသည့်ဒေါသနှင့်အရှက်ရခြင်းရှိကြသည်ငါတို့သည်ထွက်ပေါက်ရှာဖို့ကြိုးစားကြသည်လွတ်မြောက်ရာလမ်းကိုရှာတွေ့ဖို့ကြိုးစားကြသည်ထို့ပြင်ငါတို့၏ကယ်တင်ရှင်ယေရှုကိုဆက်ဆောင်ဖို့ကြိုးစားကြသည်ယေရှုအားယင်ဖွင့်ဖို့လည်းကြိုးစားကြသည်ငါတို့သည်အပြင်ပန်း၌စိတ်တည်ငြိမ်နေပြီးမောက်မာခြင်းမရှိသလိုနှိမ့်ချခြင်းလည်းမရှိဟုထင်ရသည့်အချိန်များရှိတော်လဲငါတို့၏နှလုံးသားထဲတွင်မူယခင်ကတခါမျှမခံစားဘူးသည့်ဆုံးရှုံးမှုဝေဒနာ၏ဖိစီးနှိပ်စက်ခြင်းကိုခံနေရသည်တခါတရံတွင်ငါတို့သည်အပြင်ပန်း၌ထူးထူးခြားခြားတည်ငြိမ်နေသည်ဟုထင်ကောင်းထင်ရတော်လဲငါတို့၏စိတ်များမှမူမုန်တိုင်းထန်သောပင်လယ်ကဲ့သို့အလွန်အမင်းစိတ်ဆင်းရဲမှုတံကိုခံနေရသည်ဖျားသခင်၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုသည်ငါတို့၏မျှော်လင့်ချက်များနှင့်အိမ်မက်များအားလုံးကိုခွာချပစ်ပြီးငါတို့၏အလွန်ကျွံဖြစ်သောစိတ်ဆန္ဒများကိုအဆုံးသတ်ပေးသည့်အပြင်သူသည်ငါတို့၏ကယ်တင်ရှင်ဖြစ်ပြီးငါတို့ကိုကယ်တင်နိုင်စွမ်းရှိသောသူဖြစ်သည်ဟုသည့်အချက်ကိုလည်းယုံကြည်လိုခြင်းမရှိတော့ဘဲဖြစ်စေသည်ဖျားသခင်၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုသည်သူနှင့်ငါတို့အကြား၌မည်သူကမျှကြိုးစား၍မဖြတ်ကူးလိုသည့်ကြောက်နှက်ကြီးတစ်ခုကိုဖြစ်ပေါ်စေခဲ့သည်သူ၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုသည်ပထမဦးဆုံးချိန်ငါတို့ခံစားခဲ့ရသည့်အလွန်ကြီးမားသောဆုတ်ဆိုင်မှုဖြစ်သည်ငါတို့၏အသက်တာ၌အလွန်ကြီးမားသောအရှက်ရမှုဖြစ်သည်သူ၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုသည်ဖျားသခင်၏ဂုဏ်တရေနှင့်လူသား၏ပုံကံပြစ်မှားမှုကိုတီးမခံခြင်းအားငါတို့ကိုအမှန်တကယ်နားလည်စေသည်ထိုအရာများနှင့်ရှင်လျင်ငါတို့သည်အလွန်ပင်နှိမ့်ကြပြီးမစင်ကြယ်သူများဖြစ်သည်သူ၏တရားစီရင်မှုနှင့်ဝေဖန်ပြစ်တင်မှုကငါတို့သည်ညီမျှမောက်မာကြောင်းညီမျှခန်းကြီးနားကြီးနိုင်ကြောင်းလူသည်ဖျားသခင်နှင့်ညီသည့်အခါမျှအစဉ်ချင်းတူမည်မဟုတ်ကြောင်းသို့မဟုတ်ဖျားသခင်နှင့်ဒန်းတူဖြစ်မည်မဟုတ်ကြောင်းကိုငါတို့အားပထမဦးဆုံးအကြိမ်
တတိထားမိစေသည်သူ၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုကဖောက်ပြန်သောစိတ်သဘောထားဖြင့်ဆက်လက်အသက်မရှင်တော့အောင်တောင်းတသည့်စိတ်ကိုငါတို့၌ဖြစ်စေသည့်အပြင်ထို့သောသဘာဝနှင့်အနှစ်သာရကိုအမြန်ဆုံးစွန့်လိုစိတ်ရှိအောင်ဖယားသခင်မနှိမ့်ညိုသောသူမဖြစ်တော့အောင်ဖယားသခင်အတွက်ယွန်ရှာပွဲကောင်းသောသူမဖြစ်တော့အောင်လဲလုပ်ပေးသည်သူ၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုသည်သူနှုတ်ကပတ်တော်များကိုငါတို့အနေဖြင့်ဝမ်းမြောက်ဝမ်းသာနာခံလိုစိတ်ရှိအောင်နှင့်သူ၏စီစဉ်ညွှန်ကြားမှုများနှင့်အစီအစဉ်များကိုပုံကန်လိုစိတ်မရှိတော့အောင်လုပ်ခဲ့ပြီးဖြစ်သည်သူ၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုသည်အသက်ဆက်လက်ရှင်သန်ရန်ဆန္ဒအားငါတို့ကိုနောက်တစ်ကြိမ်ထပ်ပေးပြီးဖြစ်သည်သူကိုငါတို့၏ကယ်တင်ရှင်အဖြစ်ဝမ်းမြောက်ဝမ်းသာလက်ခံအောင်လုပ်ခဲ့ပြီးဖြစ်သည်ငါတို့သည်တိမ့်ပိုက်ခြင်းအလုပ်ကိုထားခဲ့ပြီးဖြစ်သည်ငရဲမှလည်းထွက်ခွာလာခဲ့ပြီးဖြစ်သည်သေမင်း၏အရေးလွှမ်းမိုးသောဂျိုင်ထဲမှလှမ်းထွက်လာခဲ့ပြီးဖြစ်သည်အနန္တတကုရှင်ဖယားသခင်သည်ဤလူစုဖြစ်သည့်ငါတို့ကိုရရှိပြီးဖြစ်သည်အနန္တတကုရှင်ဖယားသခင်သည်စာတန်ကိုအောင်နိုင်ပြီးဖြစ်သည်သူ၏ရန်သူများအားလုံးကိုနှိမ်နင်းပြီးဖြစ်သည်ငါတို့သည်စာတန်၏ဖောက်ပြန်သောစိတ်သဘောထားရှိသည့်တာမန်လူတစုသာဖြစ်သည်ခေတ်အဆက်ဆက်မတိုင်မီကတည်းကဖယားသခင်၏ခွဲခန့်မှတ်သားခြင်းကိုခံထားရသူများဖြစ်ပြီးနောက်ချီးပုံထဲမှဖယားသခင်ထူမပေးထားသောချွတ်တဲ့သူများဖြစ်သည်တစ်ချိန်ကငါတို့သည်ဖယားသခင်ကိုညှင်းပယ်ခဲ့ကြပြီးပြစ်တင်ရှုံချခဲ့ကြတော့လေယခု၌မူဖယားသခင်ကငါတို့ကိုတိမ့်ပိုက်ထားပြီးဖြစ်သည်ဖယားသခင်ထံမှငါတို့သည်အသက်ကိုရပြီးဖြစ်သည့်အပြင်ထာဝရအသက်လမ်းကိုလည်းရပြီးဖြစ်သည်ကမ္ဘာပေါ်၌ငါတို့သည်မြည်သည့်နေရာ၌ရှိနေသည်ဖြစ်စေညီတို့သောနှိပ်စက်ညှဉ်းပန်းမှုများကပ်ဘေးဒုက္ခများနှင့်ကြုံသည်ဖြစ်စေငါတို့သည်အနန္တတကုရှင်ဖယားသခင်၏ကယ်တင်ခြင်းနှင့်မဝေးနိုင်ပါအဘယ်ကြောင့်ဆိုသောသူသည်ငါတို့၏ကယ်တင်ရှင်ဖြစ်ပြီးငါတို့၏တပါးတည်းသောရွေးနှုတ်ခြင်းဖြစ်သောကြောင့်ဖြစ်သည်ဖယားသခင်၏ချစ်ချင်းမြတ်တာသည်စမ်းရည်တွင်မှရေကဲ့သို့တိုးထွက်လာပြီးသင်ငါထိုသူနှင့်တမန်တရားကိုအမှန်တကယ်ရှာဖွေပြီးဖယားသခင်၏ပေါ်ထွန်းခြင်းကိုစောင့်မျှော်နေသူအလုံးအတွက်ထိုမေတ္တာကိုပေးထားသည်မဆုံးနိုင်သောတလဲ့စီဖြစ်ပေါ်မှုအဖြစ်နေသာပြီးလျှင်အမြဲလာထွက်လာသလိုဖယားသခင်၏အလုပ်သည်မြည်သည့်အခါမျှမရက်တန့်ပေထို့အပြင်သင်ငါနှင့်ထိုသူ၌သာမကဖယားသခင်၏ခြေရာများနောက်ကိုလိုက်ပြီးဖယားသခင်၏တရားစီရင်မှုနှင့်ပြစ်တင်ဆုံးမမှုကိုလက်ခံသောသူအားလုံး၌လည်းဖယားသခင်သည်အလုတ်လုတ်ပေသည်